ဒီကနေ့ကမီတတာမီမီမြအဲ့အတွက်မီမီဖေဖေတို့တရီပေးနေတာဗောနော်အဲ့ဒါတော့ဘာလဲဆိုတော့ limited television ပေါ့ television ပြတဲ့အခါမှာ tv ပြတဲ့အခါမှာကန့်သက်ထားဖို့လိုပါလေခလီးတယောက်ဟာတိတ်ငင်လို့ရှင့်ကျမတို့ tv မပြပါဘူးတကယ်စကယ်မှာတော့ခလီးတယောက်ကို tv ပြတဲ့အခါမှာခလီးအတွက်အချိုးရှိမဲ့သချင်းလေးတွေခလီးအတွက်အချိုးရှိမဲ့ဒီစာလေးတွေပေါ့နော်အဲသူစွန်တိုင်တဲ့ကြပြာလေးတွေစွန်တိုင်အောင်လုပ်တော့ကျမတို့ဒီ ၃နှစ်အရွယ်နော်၃နှစ်အရွယ်ကလေး၃နှစ်ကနေစပြီးတော့ဆိုရင်ကျမတို့15မိနစ်လောက်တော့ကြာလို့ရပါတယ်နာ limit လောက်ပြီးတော့ဒါကဘာလဲဆိုတော့ចောင်းနေမှာလဲមូចូចောင်းနေမှာလဲក្លីរីကိုសាទីနေកាលមកទិချင်းនេះនេះပြောအောင်លို့ក្រុមពួកទិនပါတယ်ដែរវិញ جماعه တို့ទី limit លောက်អាចមក15မိနစ်လောက်គេក្រុមពួកអាចទិនပါတယ်ဆိုတော့ទីជូអង្គគិតមកចារတော့ក្លីរីကို ဟိုတီဗီနဲ့ပဲထားလေကလေးရလဲတီဗီကိုအရန်ကြိုက်တယ်ကြိုက်တဲ့အခါမှာတစ်ချိန်လုံးတီဗီတီဗီတီဗီဆိုတဲ့အခါမှာကလေးတွေဟာဗာဖြစ်လာလဲဆိုတော့စကားမပြောတဲ့ကိစ္စတွေဖြစ်လာပါတယ်ပြီးတော့ဆက်ဆက်ရေမကောင်းပါဘူးပေါင်းသင်းဆက်ဆံရေမလုပ်တတ်ဘူးသူများကို sharing လုပ်တာသူများနဲ့ပေါင်းရမှာသူများနဲ့စကားပြောရမှာတွေသူတို့မရှိတော့ပါဘူးနောက်တစ်ခုကတော့ဒေါသကြီးတတ်ပါလေအဲ့ကလေးမျိုးလေးတွေကနော်တီလီဗီရှင်းကိုအရန်ဆွဲသွာတယ်ဒါမှမဟုတ်လို့ရှိရင်လဲ အခုခင်မာတော့ဖုန်းပေါ့เนาะတယ်လီဖုန်းနဲ့မှာเนาะအဲ့ဒါမျိုးလေးသိတတ်ပါတယ်တခြားမလို့ meme ပေပေတို့ဒီကိလေတွေကိုတီလီဗီရှင်းပြတယ်ဆိုရင်ကိလေအကျိုးကိုကြည့်ပါကိလေဒီတီလီဗီရှင်းကြည့်တာကိုကိလေကပျော်တာတော့မှန်ပါတယ်သို့တော်လဲကိလေအတွက်ပညာရမလား knowledge ရမလားเนาะ entertainment ပေါ့เนาะပျော်စရာလေးတော့ရမလားအဲ့ဒီပေါ်မှာမူတည်ပြီးကျမတို့က25မိနစ်လောက်တော့ကိလေကို TV ကြည့်လို့ရပါတယ် နောက်တစ်ခုကတော့ကလီကြီး game ဆော့တာပေါ့เนาะကြီးလာတဲ့ကလီကြီး game ဆော့ပါတယ်၃နှစ်၄နှစ်၅နှစ်ဆိုရင်ကလီကြီး game ဆော့ကြပါတယ်အဲ့ဒီ game ဆော့တာကတော့လုံးဝမကောင်းပါဘူးကလီတွေအတွက်စကလီတွေက game ဆော့ရဲ့ဆိုတဲ့အခါမှာမဖြစ်လာလည်းဆိုတော့ကလေးက game ကိုဆွဲလန်းတော့ပါတယ်ဆွဲလန်းတော့ပြီအရွယ်ငယ်တဲ့ကလေးကောအရွယ်ကြီးတဲ့ကလေးကောเนาะတော်တော်လေးအရွယ်ကြီးပြီးတော့အဲကျတော့ကြီးတဲ့အရွယ်ကလေးတွေပေါ့နော်ဟိုဆယ်တန်းလောက်ရောက်တဲ့အထီးပါ နော်တော်လီကိုဂိမ်းမောဆွဲသွားပါတယ်ဂိမ်းဆွဲသွားတဲ့အခါမှာအာဘာဖြစ်လာလဲဆိုတော့ဟိုဖစ်စကယ်လीပေါ့နော်ဖစ်စကယ်လीရုပ်ပိုင်းဆိုင်ရာအရဆွဲမျိုးလုံးလေးတွေစောင်းတာတို့နော်လက်တွေအကျောကတ်တာတို့ဘာလို့အဲ့ဒါတွေဖြစ်တာလောက်ကတော့ဒါဆရာဝန်ကြီးတွေကုပါလိမ့်မယ်ကျွန်မတို့အနေနဲ့ကတော့ဘာဟုစိတ်ပူသွားလဲဆိုတော့ခလေးတွေဟာနော်မန်တလီအီလ်ဖြစ်သွားပါတယ်စိတ်ပိုင်းဆိုင်ရာထိခိုက်သွားပါတယ်ဘယ်လိုထိခိုက်လဲဆိုရင်ခလေးဟာ memory lost ပြပါ memory ပညာမကောင်းတော့ဘူးမှတ်ဉာဏ်တွေပြောက်သွားတယ်စာမကြက်ချင်ဘူးအာရုံဆိုင်လို့မရဘူးမှတ်ဉာဏ်ယော့နေသွားတယ်တချို့ဆိုမှတ်ဉာဏ်ပြောက်သွားတယ်စာချက်တည်းအရင်တော်ရက်ကလေးပဲခဏလေးနဲ့စာရတယ်ဒါပေမဲ့ချက်ချင်းမေ့သွားတယ်အဲ့လိုမျိုးလေကျမတို့တွေ့ပါတယ်တခြားမလို့တာတာမီမီတို့ရောမယာမေမီဖေဖေတို့ချစ်တယ်ဆိုလို့ရှိရင်တလွဲနော်တာတာမီမီတို့အလိုမလိုက်ပါနဲ့ TV ကြည့် very limited နော်ကန့်သတ်ထားတဲ့အချိန်ပြပါ နောက်တစ်ခါတော့တယ်လီဖုန်းဘယ်တော့မှမပေးပါနဲ့လို့ကျမဟိုတင်းပြပြပြရစီရှင်တီထွင်ထက်မြက်ဉာဏ်ရီထက်စီတဲ့ kit omega 3တအားသူမိတို့ဝါစားပို့အယတာရှိတဲ့ sea funk candy